ကနေ့ယေရှုခရစ်ကိုယုံကြည်သောသူဟာဆုံးသဆရာပြောတယ်။ဒါနေ့တော့ကျွန်တော်တို့ပြရမယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဖခင်ဟာတေခြင်းယေရှုမှန်ကိုအောင်မြင်သောဖခင်ဖြစ်တဲ့အတွက်တေတော့တေရမယ်။ဒါပေမဲ့ပြန်ပြီးတော့မှရှင်ပြန်ပြီးတော့မှခါဝရအသက်ရှင်ခြင်းဖြစ်အောင်ကျင်နိုင်ငံမှာကျွန်တော်တို့ကပေါ်ပြီးတော့မှဝင်စားရမယ့်သူများဖြစ်ပါလေ။ဒီကနေ့ခရစ်တော်ကကျွန်တော်တို့ရဲ့အပြစ်များအတွက်လက်ဝါးကတိုင်မှာချင်းချင်းအားလုံးအပြစ်အားလုံးရဲ့အဖို့အဖတ်ကိုပေးပြီးတော့မှသူဟာခံခဲ့ပြီးပါ